မင်္ဂလာပါဆရာရေဆရာအခုဆိုရင်ဆရာတို့ဒီချင်းပြည်နယ်မှာပေါ့နော်တိုက်ပွဲတွေကလည်းပြင်းထန်နေတယ်ဒီမှာပေါ့နော်ဟိုစစ်ကောင်စီနဲ့တိုက်ပွဲဖြစ်တာတွေရှိသလိုချင်းလက်နက်ကင်အဖွဲ့အချင်းချင်းကြားလဲဆရာရေထိတွေ့မှုတွေရှိနေတာမျိုးရှိတော့ပေါ့နော်ဒီအနာဂတ်မှာပဋိပက္ခတွေကပို့ပြီးတော့ဒါများလာနိုင်စရာရှိတယ်ဟိုချင်းပြည်နယ်ရဲ့စစ်ရေးအခြေအနေတွေကပေါ့နော်အနာဂတ်မှာဘယ်လိုများဖြစ်လာနိုင်လဲဆရာတို့ဘယ်လိုများမျှော်လင့်ထားလဲရှင်စစ်ကြီးနဲ့နိုင်ငံကြီးဟန်ချက်ငင်ကြီးလုံနိုင်ဖို့ကျွန်တော်တို့ချင်းလက်ကောင်စီဖွဲ့လိုက်တယ်အဲ့ဒီမှာလည်းအားလုံးကျွန်တော်တို့စူးစူးစီးစီးပဲနှုတ်ဆုံးချိန်ထိဒါပေမဲ့အဲ့ဒီ conference ခေါ်တော့သုံးလေးဖွဲ့ကမလာဖြစ်ဘူးပြီးတော့သူတို့မလာတဲ့ခါကျတော့ democracy ဆိုတာကျွန်တော်တို့အဲ့ဒီဘုံပန်းတိုင်တူနေတာပဲသူတို့လည်းဘာမှအကန့်ကွက်တာမရှိတဲ့အတွက်ကြောင့်ဆက်ပြီးတော့လုပ်မယ်ဆိုပြီးတော့ကျွန်တော်လုပ်လိုက်တယ်ပြီးတော့ချင်းပြည်ဆိုရဖွဲ့တယ်ချင်းလွှတ်တော်ဖွဲ့လိုက်တယ်ပြီးတော့တရားလွှတ်တော်6လည်းဖွဲ့လိုက်တယ်ကျွန်တော်တို့အဲ့ဒီမှာကျွန်တော်တို့ဒီမပါဝင်နိုင်တဲ့အဖွဲ့အစည်းတွေကိုလည်းပါဝင်ဖို့ကျွန်တော်တို့တကဖွင့်ထားတယ်ဗျဆွေးနွေးနေတယ်အခုကျွန်တော်တို့အဲ့ဒီ Chin Brotherhood လို့ခေါ်ကြတယ်ပေါ့နော်သူတို့ကချင်းအချင်းချင်းတိုက်ခိုက်နေတယ်လို့ပြောတော့ကျွန်တော်တို့မတိုက်ခိုက်ဘူးအဲ့ဒါလုံးဝမဟုတ်ဘူးကျွန်တော်တို့ချင်းပြည်အစိုးရပဲဖြစ်ဖြစ်ချင်းလန်ကောင်စီပဲဖြစ်ဖြစ် CNA ပဲဖြစ်ဖြစ်ပြီးတော့တခြားဒေသကာကွယ်ရေးအဖွဲ့တွေပဲဖြစ်ဖြစ်ကျွန်တော်တို့ငီအကူချင်းချင်းကြတိုက်ပွဲလုံးဝပေါ်ဆောင်မှာမဟုတ်ဘူးမပေါ်လည်းမပေါ်ဆောင်ဘူးပင်ကပယောဂဒီကြောင့်ဒီလိုမျိုးဖြစ်တာပါလို့ကျွန်တော်ပြောချင်ပါတယ်အပြင်ကပယောဂဆိုတဲ့ဟာမျိုးမှာပေါ့နော်ဆရာတို့ဘလို့များရည်ရွယ်လဲပြီးခဲ့တဲ့ရက်ပိုင်းကဆိုရင်လဲပေါ့နော်ဒါ CNA ကနေပြီးတော့ကြီးညာချက်တဆောင်ထွက်လာတာကျွန်တော်တို့တွေ့တယ်ပေါ့နော်အဲဒီချင်းပြည်နယ်အတွင်းမှာဒါရခိုင်တပ်တော် AA ကလဲပေါ့နော်ဒါကျူးကျော်မှုတွေရှိနေတယ်အဲ့ဒီအခါကျတော့ပေါ့နော်ဟိုစစ်ကောင်စီအပါဝင်ဒီ AA ရောပေါ့နော်ဟိုချင်းပြည်နယ်တဲကိုဝင်ရောက်ကျူးကျော်မယ်ဆိုရင်တော့ဒါ CNA အနေနဲ့ပေါ့နော်ဒါဟိုတိုက်ထုတ်သွားမယ်ဆိုတဲ့ဟာမျိုးပြောထားမျိုးရှိတဲ့အခါကြတော့လေတကယ်တမ်းကဒီ AA ကဒီချင်းပြည်နယ်အတွင်းမှာလူခွင့်ရေးချိုးဖောက်မှုတွေရှိနေလားဘလို့များရှိလဲပြီးခဲ့တဲ့လက International Kumi အဖွဲ့အစည်းကပလန်ဝမြို့နယ်မှာ AA ရဲ့လူခွင့်ရေးချိုးဖောက်မှုတွေသူတို့စာရင်းပြုတ်ထားတယ် AA အနေနဲ့သူတို့အဲ့ဒီနေမယ့်ကနေထွက်သွားဖို့သူတို့တောင်းဆိုထားတယ်ဒီ Kumi နဲ့ပလန်ဝနဲ့ကဆိုလို့ရှိရင်လူတော်တော်များများကနေလို့မရအောင်ထွက်သွားကြတယ်ပေါ့ထွက်သွားပြီးတော့အဲ့ဒီလူငယ်အများစုကနေလို့မရဘူးအဲ့ဒီအချိန်တည်းမှာ AA ကဘင်္ဂလားဒေ့ရှ်မှာရှိတဲ့ရခိုင်တွေကိုလာပြီးတော့နေရာလာချပေးထားတယ်အဲ့ဒါမျိုးတွေကဒေသခံဒီအတွက်တော်တော်လေးဆိုရင်ရတဲ့အပိုင်းမှာရှိတယ်လက်နက်ကိုင်အဖွဲ့အစည်းဆိုတော့တစ်ဖက်ကပြစ်လာပြီးဆိုရင်တော့ကျွန်တော်တို့လည်းပြန်ပြစ်ရတာပေါ့နော်အဲ့လိုမျိုးအချိန်တွေဖြစ်တယ်အခုတို့မတူပီနေကိုတို့တိတ်တယ်ကျွန်တော်တို့ကတော့ရှောင်ပေးတာပေါ့ဟုတ်ကဲ့ဘာလို့လဲဆိုတော့ကျွန်တော်တို့အချင်းချင်းကြမှာကြည့်ကြတဲ့ပွတ်တိတ်မှုတွေမဖြစ်စေချင်ဘူးအခုချင်းပြည်အစိုးရဖွဲ့လိုက်တဲ့အဖွဲ့ရခေါင်းဆောင်တွေနဲ့ဒီရခိုင်တပ်တော် AA ကခေါင်းဆောင်တွေနဲ့ကြားရောဒီအကိစ္စတွေနဲ့ပတ်သက်လို့ပေါ့နော်ထိတ်တိုက်တွေးဆမှုဒါမဟုတ်တယ်လီဖုန်းကနေတဆင်ပေါ့နော်ဟိုချိတ်ဆက်ပြောဆိုမှုတွေညှိနှိုင်းမှုတွေတစုံတရာများရှိလားကျွန်တော်တို့အဲ့ဒီညီအကူတိုင်းရင်းသားခေါင်းဆောင်တွေကနေတဆင်လက်ကျွန်တော်တို့ပြောခိုင်းတယ်ကျွန်တော်တို့လည်းကျွန်တော်တို့ခေါင်းဆောင်ကချင်းချင်းလက်ဆက်တွေ့ရှိခဲ့တာပါတယ်ဒီတော်လှန်ရေးဒီဘဝတူချင်းပေါ့ဖြစ်နေခံဘဝတူချင်းဒါပေမဲ့တို့အနေနဲ့တုံ့ပြန်မှုမရှိဘူးအဲ့ဒီကြားထဲမှာကျွန်တော်တို့ချင်းလန်ကောင်ဆယ်နဲ့ချင်းပြည်အစိုးရထဲမှာမပါဝင်သေးတဲ့ဟိုအဖွဲ့တိတ်တိတ်လေးတွေပေါ့အဲ့ဒါတွေကိုဟိုပုံချဲ့ပြီးတော့တိတ်ကြီးတယ်လို့ပေါ့နော်လှုပ်တယ်တို့နဲ့တွဲပြီးတော့လှုပ်တယ်ကျွန်တော်တို့ခုနဆော့ဆော့ပြောတယ်လို့ကျွန်တော်ချင်းထဲမှာ53မြို့ရှိတယ်လို့ပြောတယ်အခု53မြို့ထဲမှာ6ဖွဲ့လုံးနဲ့ပေါင်းပြီးတော့အဲ့လိုမျိုးချင်းပြည်သူတွေရဲ့ဟိုပါလေနိုင်ငံကြီးထဲမှာဝင်ဆွတ်ဖတ်တယ်ဆိုတာတော့တိတ်ပြီးတော့ကျွန်တော်တို့တရားမကြဘူးလို့မြင်နေပေါ့နော်ဟိုဆရာတို့ပေါ့နော်ဒီချင်းပြည်အစိုးရအဖွဲ့ကိုဆိုရင်လည်းဒါ February 1ရက်နေ့ပေါ့နော်ဒီနှစ်ထဲမှာစပြီးတော့ဖွဲ့စည်းလိုက်တယ်ဒီလိုဖွဲ့စည်းလိုက်တဲ့အခါမျိုးမှာစောစောဆရာပြောတဲ့အထက်မှာလည်းပါတယ်ပေါ့နော်ဒီချင်းညီနောင်အဖွဲ့တွေကဆိုလည်းဒီအဖွဲ့ဖွဲ့စည်းတာကိုဒါကန့်ကွက်ထားတာမျိုးတွေရှိတယ်ဒါချင်းပြည်နယ်တစ်ခုလုံးကိုပေါ့နော်ဒါတော်လိုင်းအင်အားစုတွေကမစိုးမိုးနိုင်ခင်မှာလက်ဦးမှုရယူလိုက်တဲ့ပေါ့ဒါမထောက်ခံဘူးဆိုတော့ဟိုထောက်ပြချက်တွေမျိုးလည်းရှိတယ်ဒီတော့ပေါ့ဆရာရဲ့ဒီဟိုချင်းဖွဲ့စည်းတွေအားလုံးတညီတညွတ်တဲ့ဖြစ်ဖို့ညှိနှိုင်းနိုင်မယ်အလားအလာအခြေအနေရောဘယ်လိုများရှိလဲမြို့နယ်တမြို့နယ်မှာလေးဖွဲ့လောက်ရှိတဲ့အထက်မှာတစ်ဖွဲ့မပါဝင်လာနိုင်သေးဘူးတခြားမြို့နယ်တမြို့နယ်မှာသုံးဖွဲ့လောက်ရှိတဲ့အထက်မှာတစ်ဖွဲ့မပါဝင်လာနိုင်အဲ့လိုမျိုးခြေနေမှာကျွန်တော်တို့ဒီမိုကရေစီစနစ်မှာခုနပြောသလိုပေါ့ခုတော်လှန်ရေးဆင်နွှဲနေတဲ့အချိန်ဒီမိုကရေစီစနစ်ကိုထူထောင်ဖို့လုပ်တဲ့အချိန်မှာဒီမိုကရေစီ in action federalism in action ကျွန်တော်တို့အတူကူပြောင်းရေးကာလအတွက်ပင်ဆင်ရအောင်နိုင်ငံကြီးတလှန်ရှိတဲ့ရအောင်ဘာလို့လဲဆိုတော့စစ်ပြည်ဖက်မှလည်းကျွန်တော်တို့အောင်မြင်မှုတွေရနေတယ်
အကယ်လို့ဒီလိုမျိုးကျွန်တော်တို့ငင်းငင်းငုံငွဲတာလောက်မယ်ဆိုရင်ဒီမူတွင်မှာကျွန်တော်ချင်းပြတစ်ခုလုံးကိုစစ်ရေးအရအကုန်ထင်းချောက်နိုင်မယ်လို့ကျွန်တော်မျှော်မှန်းထားတယ်ခင်ဗျအဲ့ဒါဆိုတော့အခုလက်ရှိမှာဆိုရင်ရောဒါချင်းပြည်နယ်ရေပေါ့နော်ဘလောက်အတိုင်းကြာလောက်ကိုဒါချင်းတော်လည်းအဖွဲ့တွေကထင်းချောက်ထားနိုင်ပြီလေဒီဟိုဘလောက်ကြံနေသေးလဲပေါ့ဆရာကြီးချင်းပြည်နယ်မှာတက်စခန်း56ခုရှိတယ်ဟုတ်ကဲ့အဒီအာနာမသိခင်ကဟုတ်ကဲ့အခုကခုနှစ်ခုပဲကြံတော့တယ်အဲ့ဒါစဉ်းစားကြည့်လို့ရတာပေါ့56ခုထဲမှာခုနှစ်ခုပဲကြံတယ်ဒါပေမဲ့ကြံတဲ့ဟာဒီကတရင်ဌာနချုပ်ဒီမြို့ဟာဌာနချုပ်ဒီဖြစ်နေတယ်ဒါပေမဲ့ကျွန်တော်တို့ပြည်သူလူထုရတခဲနဲ့ထုတ်ခံတယ်သူတို့အဲ့ဒီစစ်တပ်တွေကသူတို့စခန်းထဲမှာပဲအောင်းတယ်မနေ့တနေ့ကပဲကျွန်တော်တို့မြို့တော်ဟာခါမှာနိုင်ငံရေးအကျဉ်းသားအများစုပါဝင်တဲ့အကျဉ်းသား60ကျော်ကိုကျွန်တော်တို့ကေထုတ်ခဲ့တယ်အဲ့ဒါပေါ့ကိုပြတယ်လဲဆိုလို့ရှိရင်ကျွန်တော်တို့မြို့တော်မှာတောင်မှဒီကြိတ်တဲ့နေရာကိုကျွန်တော်တို့သွားထုတ်ဖို့လုပ်ရတယ်ဆိုတဲ့သဘောပေါ့ဟုတ်ကဲ့အဲ့ဒါဆိုတော့လာမယ့်နှစ်မှာဒါချင်းပြည်နယ်တစ်ခုလုံးကတော်လိုင်းရေးအင်အားစုတွေရဲ့လက်အောက်ကိုရောက်တော့မယ်လို့ပြောလို့ရမှာလားစစ်ရေးနဲ့နိုင်ငံရေးကပြောဖို့တော့ခက်တယ်ပေါ့နော်ဒါပေမဲ့ဖြုံဖန်းချက်တော့ရှိတာပေါ့ကျွန်တော်တို့ခု80ရာခိုင်နှုန်းကျော်ကျွန်တော်တို့ထိန်းချုပ်ထားတယ်ဆိုတော့ကြံတဲ့ဟာတွေကတော့ဟို96ခုထဲမှာခုနှစ်ခုပဲကြံတော့တယ်ဆိုတော့ကျွန်တော်တို့ကတော့ဖြိုလင့်ချက်တော့အများကြီးထားတာပေါ့ခင်ဗျဟုတ်ကဲ့ဟိုအစိုးရအဆက်ဆက်ဆရာရဲ့ချင်းပြည်နယ်ဆိုတာကလည်းဒါဟိုစင်ရနွမ်းပါမှုဟိုအများကြီးကြုံခဲ့ရတဲ့ပြည်နယ်ပေါ့နော်ဟိုဒီနေ့မနက်ဖြန်ပေါ့ဆရာတို့ဒါချင်းပြည်နယ်တစ်ခုလုံးကိုဒီတော်လိုင်းအင်အားစုတွေကထိန်းချုပ်လိုက်နိုင်ပြီပေါ့ဒီလိုအခြေအနေဖြစ်လာပြီဆိုရင်ရောဘယ်ဟာစပြီးတော့ပြုပြင်ပြောင်းလဲမှုတွေလုပ်မလဲဘာတွေလုပ်မလဲဆိုတဲ့စဉ်းစားချက်တွေရောဆရာတို့မှာဘယ်လိုများရှိလဲအဓိကရည်ရှိတာကဥပဒေစုမှုကြီးကရည်ရှိတာပေါ့နော်ပြီးတော့အချက်ခံကြတဲ့ဆောက်ဝနေကြီးကဒီအဓိကကြတယ်အဲ့ဒါဒီအတွက်လည်းအခုကျွန်တော်တို့ချင်းပြည်မှာအဒီစစ်အစိုးရအကြံဖက်စစ်အုပ်စုတွေကဘာမှအကူငြိတာမရှိဘူးအခုလည်းခုဟာကိုယက်တည်နေတာပဲအရင်တော့ကလည်းခုဟာကိုယက်တည်နေတာပဲဒါပေမဲ့ချင်းဗမာပြည်ထဲမှာတော့အရှင်ရဲဆုံးပြည်နေဆိုတော့ကျွန်တော်ဝန်ခံတယ်ပြီးတော့ပင်ရကြီးမှာလည်းအောက်အကြဆုံးလို့ကျွန်တော်တို့အဲ့ဒါဖြစ်နေတာဒီငင်းငင်လည်းမရဘူးဖြစ်နေတယ်ဟာအဲ့ဒါဘာကြောင့်လဲဆိုတော့ကျွန်တော်တို့ကဟို neglect လုပ်လို့လစ်လူချုထားလို့ခွဲခြားဆက်ဆံလို့အဲ့လိုပဲသဘောရတယ်သူတို့လက်အောက်မှာတော့မှကျွန်တော်တို့ရှင်းတန်တယ်ဟိုကုန်တိတ်ခါရှိရှိရက်တည်နိုင်တယ်ဆိုလို့ရှိရင်သူတို့ဖြေရှားပြီးပြီဆိုရင်တော့ကျွန်တော်တို့အတွက်တော့ပူပြီးတော့လွေကူမယ်ပူပြီးတော့အချိန်နဲ့ပူကောင်းမယ်လို့မျှော်လင့်ပါတယ်ခင်ဗျာအခုဆိုရင်ရောဆရာရဲ့ဒါအမျိုးသားညီညွတ်ရေးအစိုးရ NUG နဲ့ပေါ့နော်ဆရာတို့ချင်းလက်နက်ကိုင်အဖွဲ့အစည်းတွေကြားဟိုချိတ်ဆက်ဆောင်ရွက်မှုတွေရောဘလို့တွေရှိလဲ NUGC ရောဆရာတို့အထောက်ပံ့ကူညီတွေဘာတွေများရလဲရှင်အကျိုးရတာထပေးရတာပူမြမယ်ထင်တယ်ဘာလို့ကျွန်တော် CNF ရဲ့ဒုဥက္ကဋ္ဌအနှစ်ဖြစ်တဲ့ဒေါက်တာလျန်မုံစခေါင်းကိုကျွန်တော်တို့ NUG ကိုပေးလိုက်တယ်ဟုတ်ကဲ့အမှန်ကျွန်တော်တို့ CNF ချင်းတော်လိုင်းကြီးမှလည်းတော်တော်လေးယုံကန်နေတဲ့အချိန်မလူကအင်အားက PC ဖုတ်လို့တယ်ဒါပေမဲ့ကျွန်တော်တို့မှသူ့ကိုအဲ့ဒီ NUG မှာပါဝင်ဖို့ကျွန်တော်တို့အနေနဲ့ကတော့ပေးလှူလိုက်တယ်လို့သဘောထားတယ်ပေါ့ဟုတ်ကဲ့ပြီးတော့ NUG ဘက်ကလည်းနိုင်ငံရေးအရပံ့ပိုးမှုတွေအများကြီးရှိပါတယ်ဘာလို့လဲဆိုတော့အဲ့ဒီအင်္ဂလိပ်စကားမှာရှိတယ် Together we are better we are stronger ပူပေါင်းတော့ပူပြီးတော့အင်အားရှိတာပေါ့ဟုတ်ကဲ့အဲ့ဒါကျွန်တော်တို့ကမညှော်လင့်ပါဘူးပြတော့သူတို့ကလည်းမျောလင့်မှာမဟုတ်ပါဒါပေမဲ့ကျွန်တော်တို့မျောလင့်တာပြည်သူလူထုအတွက်ဘလူလောက်ရင်ပူအကျိုးရှိမလဲဆိုတာကိုပဲမျောကူပါတယ်ခင်ဗျဟုတ်ကဲ့ဒါကြောင့်ကျွန်တော်တို့ NUG နဲ့ပူပေါင်းခြင်းအပြင်သူတို့စီကဘာရမလဲဆိုတာထက်ကျွန်တော်တို့ပြည်သူလူထုအကျိုးအတွက်ပူပေါင်းခြင်းအပြင်ဘာလုပ်နိုင်မလဲအဲ့ဒါကြောင့်မကျွန်တော်တို့ NUG နဲ့တောင်းပေါင်းတာပဲကျွန်တော်တို့ချင်းငီကိုချင်းချင်းကြားထဲမှာတိတ်စရာခိုက်စရာအကြောင်းမရှိဘူးအဲ့ဒါတော့ဒီကနေပဲကျွန်တော်အခွင့်ကောင်းယူပြီးတော့ကျွန်တော်ချင်းငီကူဒီကိုလည်းပြောချင်တယ်ခင်ဗျပူပေါင်းလို့ရအောင် blood is thicker than water ငါတို့ပူပေါင်းရင်အများကြီးထိရောက်မှုရှိနိုင်တယ်အဲ့ဒါသူဖိတ်ခေါ်ချင်တယ်ဟုတ်ကဲ့ပါဆရာဟုတ်ဆရာဟိုကနောက်ဆုံးပါဆရာရေဟိုဆရာတို့ပြီးခဲ့တဲ့ရက်ပိုင်းတွင်းပေါ့နော်ပြီးခဲ့တဲ့လပိုင်းတွင်းကပဲဆရာတို့ထုတ်ထားတဲ့ကြေညာချက်တွေမှာဆိုရင်လည်းဒါဟိုချင်းပြည်နယ်အတွင်းမှာပေါ့နော်ဒီအာနာစသိန်းကလေးကနေပြီးတော့အခုဒီ2024 April လောက်အထိပေါ့နော်ဒီဘာသာရေးအဆောက်အုံတွေဆိုရင်ဒါ100ကျော်လောက်ပေါ့နော်ဟိုစေယုံစေကန်းတွေစတင်ချောင်းတွေဆိုရင်ဒါစုစုပေါင်း100နီးပါးလောက်ပျက်စီးသွားတယ်ဆိုတာမျိုးကျမတို့သိထားရတယ်ပေါ့နော်ဒီဆုံးရှုံးမှုတွေဟာချင်းပြည်သူလူထုအတွက်ပေါ့နော်ဘလောက်ထိခိုက်နှိမ့်နာမှုတွေရှိလဲဘလို့များပုံဖော်နိုင်မလဲဆရာ
ပြောမပြတ်တဲ့အောင်ကိုနစ်နာတယ်ဘာလို့လဲဆိုတော့အဲ့ဒီဖျားเจ้าတွေဒီလိုမျိုးဖြည့်ဆည်းခံရတာတော့အဲ့ဒီတော်တော်လေးကိုစိတ်တကြီးရာရထိခိုက်တာပေါ့နော်နာကြီးမှုတွေလည်းဖြစ်တယ်အဲ့ဒါအကယ်လို့တော်လှန်ရေးအောင်မြင်တော့တဲ့ချိန်ကြရင်လည်းပြည်သူလူထုရဲ့စိတ်ထဲမှာအရန်နာကြီးပြီးတော့အဲ့ဒီမုံတီးမှုတွေမဖြစ်အောင်လဲကျွန်တော်တို့ကျူးစာဖုလို့တဲ့ဒီချိန်မှာစစ်တိတ်တယ်ဆိုတာလဲလက်နဲ့ရှိတိုင်းကြိတ်တယ်လို့တိတ်လို့မရဘူးဗျစစ်တိတ်တဲ့ခါမှာလဲစီကန်တွေရှိတယ်ဂျီနီဗာကွန်ဗင်းရှင်းတွေရှိတယ်ဒီအဆောက်အုံတွေဆိုရင်တော့ရှောင်ရမယ်ဒီတက်ကြီးရွယ်ဦးတွေမိခင်တွေကလေးတွေကိုရှောင်ရမယ်ဆိုတဲ့အမျိုးတွေလည်းရှိတာပေါ့အဲ့ဒါတွေကိုအဲ့ဒီအချမ်းဖက်စစ်အုပ်စုကလိလျောမှုမရှိတာကသူတို့တရုတ်မှန်ကူဖော်တဲ့ပုံဖော်တာဖြစ်တယ်ခုနဆရာမပြောသူလိုပဲကိန်းကနန်တရားတော်များတယ်နေ့တိုင်းတူးနေတယ်ပူပူပြီးတော့ဆူးနေတယ်အဲ့ဒါမဖြစ်တဲ့နေရာပဲဖြစ်တယ်အဲ့ဒါကြောင့်ကျွန်တော်တို့ပြည်သူလူထုကိုအကောင်းဆုံးဘယ်လိုကောက်ကွယ်နိုင်မလဲအဲ့လိုပြည်သူလူထုကိုအကောင်းဆုံးကောက်ကွယ်နိုင်ဖို့ကျွန်တော်တို့အချင်းချင်းငင်းဝဲဖူလူတယ်တွေးစီဖူလူတယ်ပြီးတော့ညီအကူတိုင်းရင်းသားညီအကူအချင်းချင်းကြားထဲမှာဒီတိုင်းရင်းသားတိုင်းမှာနိုင်ငံကြီးတမိုင်းကြောင်ရှိတယ်ပထဝီရှိတယ်အဲ့ဒါတွေကိုအပြန်လှန်လေးစားမှုရှိဖို့အရေးကြီးတယ်အရင်အရေးကြီးတယ်အဲ့ဒီလိုအပြန်လှန်လေးစားမှုအပြန်လှန်အတိမပြုမှုရှိမှပဲကျွန်တော်တို့ပုံရံတို့ကိုထိထိရောက်ရောက်တိတ်ထုံနိုင်မယ်လို့ကျွန်တော်မျှော်လင့်ပါတယ်ဟုတ်ကဲ့ပါဆရာအခုလို့အချိန်ပေးပြီးဖြည့်ပေးတဲ့အတွက်ဆရာစလိုင်းဝီလျံမန်ကိုပေါ့နော်ကျွန်တော်တို့ RFA ကနေပြီးတော့ကျေးဇူးများကြီးတင်ပါတယ်ရှင်ဟုတ်ကဲ့ခင်ဗျာကျွန်တော်လည်းကျေးဇူးများကြီးတင်ပါတယ်ခင်ဗျာအချိန်ပေးတဲ့အတွက်